ကျန်းလေးမဟာမိတ်ပူပေါင်းတပ်တွေရဲ့ပိတ်ဆို့တိုက်ခိုက်မှုကြောင့်ထိုင်းမြန်မာချစ်ကြီးအမှတ်နဲ့တရာကုံကားဝင်းမှာထွက်ပြီးခိုလုံနေတဲ့မြောက်ရီမျိုးဆောင်တပ်ခလာရ295တပ်ရင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုမဟာမိတ်ပူပေါင်းတပ်တွေကအေပီလ19ရက်ညပိုင်းမှာဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ပါတယ်။အမှတ်နဲ့တရာနီးမှာရှိတဲ့ခန်းမာတွေကိုဒရုန်းပုံကျပြီးစစ်ကောင်စီဘက်ကတိုက်ဆုံတာတွေရှိတယ်လို့လုံခြုံရေးအရာမျိုးမဖော်လို့တဲ့မြောက်ရီမျိုးကံမျိုးသမီးတူကပြောပါတယ်။ဒရုန်းကအဲ့ဒီတရာနှစ်ကခန်းမာအဲ့ဒီခံမာတယ်ကိုကြားတယ်အဲ့ခံမာတယ်မှာတော့ဒီကသွားတဲ့ပြီးသွားတဲ့ထဲမှာထဲကကြားတယ်လို့ကြားတယ်6ရောက်ပတ်ဝန်းကျင်ပေါ့အဲ့လိုတော့ကြားတယ်တတိအခုနေကျန်တာကတော့နောက်ဆက်တွဲအကျဆုံးတော့မသိရသေးဘူးလောလောဆယ်6ရောက်လို့တော့သူတို့ပြောကြတယ်လေရေဘူးတို့အဲ့ဒီတရားနဲ့ပတ်ဝန်းကျင်ကတော့နေ့လေနေ့လေတည်းကရှောင်နာခိုင်းမိတာဒီဒရုန်းပုံနဲ့တိုက်ခိုက်တာနဲ့ပတ်သက်ပြီးကင်းရင်မျိုးသားအစီယုံ KNU ကစုံတရားထောက်ပြန်တာမရှိသေးတယ်လို့ RFA ကဆက်သွယ်မေးမြန်းပြီးမဲ့ပြန်လည်ဖြေဆိုတာမရှိသေးပါဘူးအမှန်နဲ့တရာအနီးမှာရှိတဲ့ရေဘူကျေးရွာကရမိရပ်ဖာတူကလည်းတရာဝန်ထမ်းဘုံပေါက်ခွဲပြီးစစ်ကောင်စီဘက်ကအထီးအခိုက်ရှိနိုင်တယ်လို့ RFA ကပြောပါတယ်။ည7နာရီဝန်းကျင်မှာတော့စစ်ကောင်စီကမြောက်ရီမြို့ပြင်က KNN နဲ့မဟာမိတ်ပူးပေါင်းတပ်တွေစီးရေးလှုပ်ရှားတဲ့နေရာတွေကိုလေကြောင်းကနေဘုံကျဲတိုက်ခိုက်တာကြောင့်ပေါက်ကွဲတံတွေမဲဆောက်မြို့ဘက်ကနေကြားနေရတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကို KNN ရဲ့ရောင်းတဲ့ BGA တပ်ဖွဲ့ဝင်တွေကနေ့စဉ်စားနပ်ရိက္ခာတွေထောက်ပံ့ပေးနေပြီးလန်ဒန်ချဖို့ညှိနှိုင်းပြောဆိုနေရတွေရှိတယ်လို့တရင်းနေထွက်ပေါ်နေပြီပေမဲ့အချိန်နှမန်ကိုသိရဖို့ BGF တပ်ဖွဲ့တာဝန်ရှိသူတွေကို RFA ကဆက်သွယ်စုံစမ်းနေပါတယ်။ပြီးခဲ့တဲ့ AB လ9ရက်က KNL မဟာမိတ်ပူပေါင်းတပ်တွေပိတ်ဆို့တိုက်ခိုက်လို့ခလာရ295တပ်ရင်းကစစ်ကောင်စီတပ်သား200ဝန်းကျင်ညအချိန်ဆုတ်ခွာထွက်ပြေးပြီးမဲဆောက်မြောက်ရီကုံသွေးကြီးတရာအမှတ်နှစ်ကုံကားဝင်းနေရာမှာတက်ဆွဲနေထိုင်နေတာစစ်အခန့်ရှိနေပြီဖြစ်ပါတယ်။မြောက်ရီမြို့ကိုပြန်လည်ရရှိရေးအတွက်စစ်ကောင်စီဘက်ကလည်းတင်ကားတွေပါဝင်တဲ့စစ်ကြောင်းတွေနဲ့ထိုးစစ်ဆင်လာပြီးကော့ဂရိတ်မြို့နယ်ထဲမှာမိသူကောက်ကွယ်ရေးတပ်ဖွဲ့တွေကကြားပြတ်တိုက်ခိုက်တာကြောင့်ရှစ်မဆက်နိုင်ပဲဖြစ်နေတယ်လို့ကြားယူစစ်ကြောင်းရဲ့တာဝန်ရှိသူတဦးကပြောပါတယ်။မြောက်ဒီပြည်နယ်ရရှိရတဲ့သူတို့ကြိုးပမ်းနေတဲ့အချိန်မှာကိုတို့ရဲ့ထိုးဖမ်းအားနဲ့စတဲ့မော်မြန်စတ်ထွက်ကြတဲ့ကိုတို့တောက်လျှောက်ဟိုပေါ်ဝင်ပတ်သက်နေတာရှိတယ်။ဒီပူပေါင်းအဖွဲ့တွေကလုံတို့ဘာလို့ညာတို့ပေါ့နော်။အများကြီးရှိတယ်ကျွန်တော်အများကြီးဖျက်ချက်တာလေ။ဒီမြောက်ဒီမြောက်ရှိရတဲ့ကျွန်တော်တို့အသက်တန်တော့ကာကွယ်ပေးမှာပါနိုင်တဲ့ဝန်နိုင်တဲ့အားနဲ့ကျွန်တော်တို့ကြိုးစားနေမှာပါအဓိကတိုက်ခိုက်နေတာကော်ဗလာကိုစောကော်တို့နောက်ပြီးတော့ဘုတ်တဘောတို့ပေါ့နော်ဒီအောက်ဘက်မှာဆိုရင်ကလုံတို့ကျွန်တော်တို့ခွဲသုံးနေရှိတယ်နောက်ပြီးတော့လိုင်းရဲ့ပက်တလီရန်တို့ပါညာအကုန်အများကြီးရှိတယ်ဗျအားလုံးအင်လိုက်အားလိုက်ပူပေါင်းပဝင်ပြီးတော့တိုက်ခိုက်နေကြတယ်အဲ့အတွက်သူတို့အရှင်းမြောက်ကင်းပြင်းနေစုံမမှုဆိုတာသူတို့ရဲ့အိမ်မက်တခုလိုပဲကျွန်တော်မြင်နေဗျ။အေဗီလာ18ရက်နေ့ကလည်းမြောက်ရီမြို့ကိုပြန်လည်ရရှိနိုင်ဖို့စစ်စင်ရေးတရဖော်ဆောင်ပြီးထိုးစစ်ဆင်လာတဲ့အပေါ်ကရင်ပူပေါင်းတပ်ဖွဲ့တွေကကြားပြတ်တိုက်ခိုက်ပြီးဟန်တာထားနိုင်ကြောင်းကရင်မျိုးသားအစည်းအရုံးကရင်ယူကထုတ်ပြန်ပါတယ်။စစ်ကောင်စီသတင်းနဲ့ပြန်ကြားရေးကတော့မြောက်ရီမြို့ကအခြေအနေတွေနဲ့ပတ်သက်လို့သတင်းထုတ်ပြန်တာမရှိသေးသလိုကရင်ပြည်နယ်လုံခြုံရေးနဲ့စစ်ဆေးရေးအဝန်ကြီးဗိုလ်မှူးကြီးမင်းကျော်သူနဲ့မြောက်ရီမြို့ BGF တပ်ဖွဲ့လုံခြုံရေးတာဝန်ရှိသူဗိုလ်မှူးကြီးနိုင်မောင်စိုးကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပြီးမြန်ဖုံးလက်ခံဖြစ်ဆိုတာမရှိပါဘူးခင်ဗျာ